رضايا كرش نكو يا دولابي يا جانغالا كنا نعيبين دوزي جينا ساتين لو يا غو تاي تغو ميودي تامباي بيباي تيسة لو غامي دم ويجا دو تغا كوناي او تغا ما دو ايدي تاجي تاني اوني ตางเงินญ่อเวนัยโตมีตาระสุธรรมดานะปิฏฐะเพียงเสียงเจ็บบ่ดอธรรมตะเป็งโกยะคุกะเมตตาอาทิตะเมตตาปะทานะเนี่ยสัตว์เป็นพลิบาวีธรรมตะเป็งบวยอาเคยอชิราจะดอเตยเจกินตุรสินบ้องโตนี่ตะบะ 30 ကိုစိတ်တစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေးပြန်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီအခါနဲ့နေ့ကဒီနေရာမှာပဲဘုန်းကြီးတို့တရားနာပရိသတ်အားလုံးကဏ္ဍရဲ့ဆုတောင်းဆိုပြီးတော့နာကြားခဲ့ကြရ အပ္ပမေသောလေအသက်ဖြူတဲ့ယသေးရဲ့ဆူတောင်းပေါ့အတို့မျိုးပြောရင်တော့အပေါ်ယံမဲပေမဲ့အတွေ့နှလုံးသားဟာဖြူစင်တဲ့သူတော်ကောင်းရဲ့ဆူတောင်းကိုကာဏဇတ်တော်ဖြစ်အလုံးမှသာနာကြားခဲ့ရပြီယခုလည်းပဲအလုံးဆူတောင်းမင်းနာကြားရမှာပါ ဘုသူ့စူတောင်းလေးဆိုတော့ဓမ္မပါဠစူတောင်းလို့ဒီလိုမှတ်ရမယ်ပရိသတ်ကြီးပါတယ်လေအရှင်ဓမ္မပါဠမထေကြီးသူတောက်သွားတဲ့စူတောင်းအဲ့ဒါကိုဘုန်းကြီးတို့ပရိသတ်ဂယုတဇိုက်မမသာသာနာကြည့်လိုက်ကာဏရေသရဲ့စူတောင်းနဲ့ပါရိမြတ်ဓုမလဲ တို့ဆူတောင်းနေနဲ့ဘယ်လိုကွာနေသလဲဆိုတာတွေ့ရလိမ့်မယ်အဲ့တော့အရှင်ဓမ္မပါဠိမထေရကြီးရဲ့ဆူတောင်းကိုပြောတော့မယ်ကျမ်းတော့ဘုန်းကြီးတို့ယေရှုရှင်နေ့ကန်းဆရာတော်မကြောင်ကြောင်ညွန်ကြားဘူးတဲ့ညွန်ကြားချက်ကိုထပ်မှတ်ပြီးတော့ပရိသတ်အားနည်းနည်းပြောပြခြင်းသစ်ပင်နေသည်တည်းများအသည် အဲ့ဒီသစ်ပင်နေစားဖို့မဟုတ်ဘူးတဲ့သူတော်ဘာလို့စားဖို့ရှိပဲတော့ပင်နေထိုသည်ကိုဘယ်တော့မှပြန်မစားဘူးတရားသတ္တဝါတွေလူတွေရောတိရစ္ဆာန်တွေရောအုံစားပြကြတယ်ဒါကြောင့်အသက်မရှိတဲ့စိတ်မရှိတဲ့သစ်ပင်ဟာသူတော်ဘာအကျိုးကိုဆောင်တယ်အသက်ရှိစိတ်ဝင်ရှိတဲ့လူသားတွေအဘယ်မှာလဲသူတော်ဘာအကျိုးကိုမဆောင်နိုင်မရှိရမလဲ ဘုန်းကြီးတို့ဆရာပြောသွားတယ်လက်ညွှန်ချက်နောက်တစ်ခုကနွားမာရီနှုတ်ဤပေးတယ်အဲ့ဒီဓမ္မဟာအဲ့ဒီနှုတ်ဤကိုသူဘယ်တော့မှမတော့ရအောင်နွားကလေးတောင်သူ့ကလေးတောင်နည်းနည်းပါပါပဲတော့ရတယ်ဒီလူလေးကြီးအကုန်တော့တူကြတော့ဘာဖြစ်လဲအသိစိတ်ရှိလာတယ်အသက်ရှိလာ အသိစိတ်ရှိတယ်အသိစိတ်တယ်သူတော်ဘာအကျိုးကိုနှုတ်ပေးပြီးတော့ဆောင်ရွက်သွားတယ်သို့တော့အဲ့ဒီအသိစိတ်ကဉာဏ်လုံးဝကင်းနေတဲ့အတွဲကြောင့်အသိသိယုံများတာသိတယ်အသိကသုံးမျိုးပဲစမ်းမအိမ်မဲ့ကာမဂုဏ်မီဝဲမဲ့ဓာတ်ထက်ပိုပြီးတော့အဲ့ဒီနမမသိအဲ့ဒါကြောင့်သူတော်ဘာအကျိုးဆောင်မင်းဆောင်တော်လည်းပဲဒီနမဘာကုသိုလ်မှမရလိုက်ဘူး တရားကတလောက်ဆိုရင်ပြီးဖို့တော့ကောင်းပြီတခါနိုင်ဘူးကြီးเนาะအပိညာဟာလူဘဝရဲ့အဲ့ဒါတံပိုးဆိုအဲ့ဒါလူသားတရားဘဝမှာလူဖြစ်လာလို့ရှိရင်ရည်ကြည်တာကအပိညာပဲအဲ့တော့ value of the main kind ပေါ့လူတို့ရဲ့ဘဝရဲ့ဒီတံပိုးတံပိုးနဲ့ ပစ္စည်းဥစ္စာနဲ့အာဏာနဲ့ပါဝါနဲ့သတ်မှတ်လို့မရဘူးလူဘဝရဲ့တန်ဖိုးသတ်မှတ်တဲ့နေရာမှာ the strength
wealth, power are not really essential prerequisite. Dr. Shri Ramananda Saroji Miyangara, Pyogure, Ponyuru Lef Mathala, Chai Lef Mathala. Erariha Dage Mahoja. Dage Luke Tambu, value of the man, value of the life, Sura Balesa Atinya. Noa Durva Ajura Saule, Nati Chileho. Pakopo Aujong Biro, Sani Beri Nani Pyongi, Tolo Birave. Dilure Gongsa, Erinwa, Kau Yuwe Sarai.